အစိုးရအတုံးစီရိတ်ကိုလျှော့တဲ့အနေနဲ့ဝင်ကြီးတွေရဲ့လာစာကိုဆက်ရကိုင်းတော့လျှော့ချသွားမယ်လို့မလေးရှားဝင်ကြီးချုပ်မဟာသီယာမိုဟာမက်ကကြေညာလိုက်ပါတယ်။ပုထရာချာရာမြို့မှာမေလ23ရက်နေ့ကပြုလုပ်တဲ့ဝင်ကြီးချုပ်ရဲ့ပထမဆုံးအကြိမ်အစိုးရအဖွဲ့ဝင်ကြီးအစည်းအဝေးပြီးသွားတဲ့နောက်မဟာသီယာကသတင်းစာရှင်းလင်းပွဲမှာအခုလိုကြေညာခဲ့တာလည်းဖြစ်ပါတယ်။ Ringgit 1 trillion ကျော်ရှိနေတဲ့အစိုးရကြွေးမိတွေကိုလျှော့ချဖို့အစိုးရတည့်ရဲ့ကြိုးပမ်းချက်အနေနဲ့အခုလိုဆုံးဖြတ်ရတာဖြစ်ပြီးဒါဟာသူ့ရဲ့ထုံးစံဖြစ်ကြောင်းနဲ့1982ခုနှစ်မှာသူ့ဝင်ကြီးချုပ်ဖြစ်ခဲ့စဉ်ကလည်းအလားတူလှုပ်ဆောင်ခဲ့တယ်လို့မဟာသီယာကပြောပါတယ်။ Barisan National ညွန်ပေါင်းအဖွဲ့ရဲ့ဦးဆောင်မှုနဲ့အရင်အစိုးရလက်ထက်မှာဝင်ကြီးချုပ်ဟောင်းနာဂျစ်ကအစိုးရအမှုတန်းတွေရဲ့လာစာကိုဇွန်လိုင်လ၁ရက်နေ့ကစတင်ပြီးတိုးပေးသွားမယ်လို့ကြေညာထားခဲ့တဲ့အတွက်အဲ့ဒီကိစ္စကိုလည်းဝင်ကြီးချုပ်တက်ကစီစစ်သွားမယ်လို့ပြောခဲ့ပါတယ်။သတင်းစာရှင်းလင်းပွဲမှာမဟာသီယာကအရင်အစိုးရလက်ထက်ကကြေညာလွန်ထားတဲ့စီမံကိန်းတချို့ကိုဖျက်သိမ်းရင်ဖျက်သိမ်းမယ်လို့လည်းဆိုခဲ့ပြီးစင်ကာပူကွာလာလမ်ပူမြန်နှုံးမြင့်ယထာလန်ဖောက်လုပ်မဲ့စီမံကိန်းကိုဆက်လုပ်ဖို့မလုပ်ဖို့မကြခင်မှာအဆုံးဖြတ်ပေးသွားမယ်လို့ပြောခဲ့ပါတယ်။ပျောက်ဆုံးသွားတဲ့မလေးရှားလေယာဉ် MH370 ရှာဖုံးတော်အတွက်ပုဂ္ဂလိကရှာဖွေရေးစာချုပ်ချုပ်ဆိုထားတဲ့ကိစ္စကို Channel News Asia သတင်းဌာနကမေးမြန်းခဲ့တဲ့အခါမှာတော့ဝန်ကြီးချုပ်ကအဲ့ဒီစာချုပ်ကိုအစိုးရအဖွဲ့ကပြန်လည်သုံးသပ်သွားမှဖြစ်ကြောင်းနဲ့လိုအပ်ရင်ဖျက်သိမ်းမယ်လို့ပြောဆိုခဲ့ကြောင်းသိရပါဗျ။မဟာသီယာရဲ့ပြောကြားချက်တွေထဲမှာအရင်ကကြေညာထားခဲ့တဲ့အတိုင်းကုန်ပစ္စည်းနဲ့ဝန်ဆောင်မှုအခွန် GST ကိုဇွန်လ1ရက်ထက်နောက်မကျဘဲဖျက်သိမ်းသွားမယ်အကြောင်းရှင်းနံတစီကို American Dollar 80ကျော်ပေါက်နေပေမဲ့ဓာတ်ဆီဈေးနှုန်းကတော့အရင်အတိုင်းရှိနေမဲ့အကြောင်းကုန်လန်းအများပြည်သူတည်ယူပို့ဆောင်ရေးကော်မရှင်ကိုတည်ယူပို့ဆောင်ရေးဝန်ကြီးဌာနနဲ့ပေါင်းမဲ့အကြောင်းတွေလည်းပါဝင်ခဲ့တယ်လို့သိရပါဗျ။